Lujemena Minglava Tech Pandama Chosovare Tigane Chanab Yoda Bimagara Facebook page go below delete love yam romana. Chanaro Facebook page is a cardale apuri pseduara, low yin low yin apuri pseduara go profile my show need as when era go delete low lo yavare. Era blue delete low me ro now pay. ကျွန်တော်တို့ ဒီ အခု Facebook update ဖြစ်သွားတာနဲ့ ကျွန်တော်တို့ create studio တချို့တွေ မသွား တက်တာ ဖြစ်နေတယ် အဲ့ဒါကို ဘယ်လို သွားရလဲ ဆိုတာကို တခါတည်း ပြသွားပေးပါမယ် ကဲ like ကြည့်အောင် ကိုယ့်ရဲ့ Facebook profile ကို သွားပါ ပြီးရင် ဒီမှာ ကျွန်တော် ဒီ page ထဲကို ဝင် လိုက်မယ် ဆိုရင် ဒီ ပုံစံနဲ့ မြင်ရမှာ ဖြစ်ပါတယ် တကယ်လို့ ကျွန်တော် video တွေ bari တင်ဖို့ အတွက် ဘယ်လို တင်ရမလို့ ဘာညာ ဖြစ်နေတယ် မဟုတ်လဲ The create studio ma twa bi ma tin chin ne lu ri ye twae ka lo di ma yauk bi soin di ma more go twa chat twa ba pin di ma video le twa chat nei lai ba video le twa chat nei lai bi soin di ma upload video ne visit create studio so bi ma la lai me visit create studio go twa lai bi so yin di ma chan lo ye create studio wa aku business suite paun san ne လာတာကိုတွေ့မြင်ရမှာဖြစ်ပါတယ်အရင် create studio ကအခုဒီပုံစံတိုင်းလာတာဖြစ်ပါတယ်ဒီမှာကျွန်တော်တို့ create post လုပ်မယ်ဆိုရင်ဒီမှာနှိပ်ပြီးလုပ်လို့ရပါတယ်တစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့ add video ရှိမယ် add photo ရှိမယ် ဒီမှာ video upload လုပ်မယ်ဆိုရင်ဒီမှာ upload လုပ်လို့ရမယ်နော်နောက်ပြီးဒီမှာ monetize တွေပါတယ်အကုန်ဒီမှာသွားပြီးမှာဆက်လုပ်ရတယ် page ကိုဘယ်လိုသွားပြီးမှဖြတ်မလို့မနော် page ဖြတ်ဖို့အတွက်ကတော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့ page အပူတွေဖြစ်နေတယ်ဆိုရင်ကျွန်တော်တို့ရဲ့ profile ကိုလာမယ်ဥပမာဒီတစ်ခုဒီမှာဒီ page ကိုကျွန်တော်ဖြတ်ကြည့်မယ်ပြီးဒီမှာ switch ဆိုတာကိုတစ်ချက်နှိပ်ပါ switch ကိုတစ်ချက်နှိပ်လိုက်ဒီအပေါ်မှာပြလိုက်မယ်ပြီးဒီမှာဒီနေရာကိုတစ်ချက်နှိပ်ပါဒီမှာတစ်ချက်လဲသွားလိုက်မယ်ဒီမှာတစ်ချက်နှိပ်ပါကဲဒါဆိုရင် switch ဖြစ်သွားပြီပြီးဒီမှာ setting လာလိုက်မယ်ဒီ setting ကိုတစ်ချက်နှိပ်ပါ setting ကို တချက် နှိပ် ပြီး ဆိုရင် ဒီမှာ privacy ဆိုတာရှိတယ် ဒါကိုလည်း တချက် နှိပ်ပါ ပြီး ဆိုရင် ဒီမှာ facebook page information ဆိုတာရှိတယ် ဒါကို တချက် နှိပ်ပါ ပြီးရင် ဒီ အောက်မှာ ကျွန်တော်တို့ နော် deactivation and delete ဆိုတာရှိပါတယ် ဒါလေးကို တချက် နှိပ်မယ် နှိပ် ပြီး ဆိုရင် ဒီမှာ deactivate လုပ်မလား facebook ကို active မလုပ်ဘဲနဲ့ ခဏ temporary ဘောနော် ပိတ်ထားမလား ခဏ ပိတ်ထားမလား မဟုတ်လဲ page ကို လုံးဝကို delete လုပ်မလား ဘောနော် page ကို မလိုချင်တော့ဘူး ဒီ page က delete ပဲ လုပ်လိုက်မယ် ဆိုရင် ဒီမှာ delete ထားပြီးမှ continue ကို နှိပ်လိုက်ပါ continue ကို နှိပ်လိုက်ပြီး ဆိုရင် ဒီမှာ download information ဘောနော် ဒီမှာ download information ပါ ဒီမှာ ကျွန်တော်တို့ တင်ထားတဲ့ ဒီ content တွေ ဘောနော် ဓာတ်ပုံတွေ ကိုရဲ့ ဓာတ်ပုံနေ စာသားတွေ video အကုန်လုံးပေါ့နော် တကယ်လို့ download ဆွဲထားမယ်ဆိုရင် ဒီမှာ download လုပ်ထားနိုင်ပါတယ် မဟုတ်လဲ transfer facebook account ထဲကို ပြောင်းချင်လဲ ပြောင်းလို့ရတာပေါ့နော် ကျွန်တော်ကတော့မထားတော့ဘူး တခုမှမလုပ်တော့ဘူး continue ကိုပဲ နှိပ်လိုက်မယ် ပြီးရင် ဒီမှာ ကျွန်တော်တို့ရဲ့ passport ထည့်ရမှာ ဖြစ်ပါတယ် ဒီမှာ passport ဒီ facebook account ရဲ့ passport ထည့်ပြီးပြီ ဆိုရင် continue ကို တစ်ချက် နှိပ်လိုက်မယ် ပြီးရင် ဒီမှာ confirm ဆိုပြီးမှ တစ်ချက် ထပ် မေးပါတယ် တကယ် delete လုပ်မယ်ဆိုရင် continue ကိုပဲ နှိပ်လိုက်ပါ ဒါဆိုရင်ဒီ page က 14 ရက်အတွင်းကိုပြတ်သွားမှာဖြစ်ပါတယ် 14 ရက်နေပြီးပြီဆိုရင် ပြတ်တယ် တခါတလဲကြတော့လဲ ချက်ချင်းလဲ ပြတ်တယ် မဟုတ်လဲ တခါတလဲ သူက 14 ရက်စောက်ခိုင်းပါတယ် 14 ရက်ပြည့်ပြီဆိုရင် သူ auto လာပြတ်တာဖြစ်ပါတယ် ဒါကတော့ဒီ facebook page ကိုဘယ်လို delete လုပ်မလဲ နောက်ပြီး create studio ဘယ်လို သွားမလဲ လွယ်လွယ်ကူကူနဲ့ ဆိုတာကိုပြောသွားပေးတာဖြစ်ပါတယ် အားလုံးကိုကျေးဇူးတင်ပါတယ်